ချင်းကသူ့တော်ပဲရှိတယ်နော်အဲ့ဒါမိဘဆရာအသိနေတော့ကျောင်းသူကျောင်းသားတွေရပါမင်းတို့တပင်းတိုင်းမင်းကြီးဖြစ်မဲ့ဝယ်တောင်းနေကြတယ်အဲ့ဒါမင်းမနေနဲ့အောင်နော်ကျိုးပြောတာပါတော့ဒီမှာပြကြည့်ဟာနင်တို့ကလုံးလိုက်ရမ်းကြီးပဲကျောင်းမတို့ဖေဖေကကားတာခုံတယ်တိတ်ကြိုက်တာမဟုတ်သူများကြားတိုင်းအားလုံးဒုက္ခရောက်မှာကဲကျောင်းမမနဲ့စောစောလာရင်တော့တူသွားအောင်စိတ်ချပါစောစောလာရပါမယ်သမီးဟိုငွေကြီးနေပြီးမှထားပြီးတော့ဘာတွေပြောနေကြလဲခေါ်လေးပြောပေါ့ဟုတ်ပြီဟိုလက်ဖန်ကြရင်သမီးတို့အကြောင်းမှာအာစတြေးလျပူဇော်ဝဲရှိရလို့ဖေကိုပြောထားတယ်မလားအဲ့ဒါသူတို့ကစောစောလာဖို့ခေါ်နေတာပါဟာဖေဖေကပြောင်းနိုင်လို့ပန်းစည်းလို့ဝယ်ထားတယ်ကောင်းပါဘောဖေအပေါင်းအသင်းနေမြှောက်ပြီးကားရခုံနေဆိုတဲ့တရင်ကိုပြင်မကြားချင်နော်သမီးဟုတ်ကဲ့ပါကျမ်းမာမှုဟာပျော်ရွှင်မှုပါဆန္ဒမှုဟာပျော်ရွှင်မှုပါဘတ်တုတ်ကြီးရဲ့ပွဲတော်ဖြစ်ရမှာအေးဆရာကြီးခင်ဗျာအားတော့နာပါတယ်ကျွန်တော်ရေတန်းကလေးကိုလမကုန်သေးပေမဲ့လို့အထံရည်နဲ့ရှင်းရှင်းပြီးတော့မသာတော်မူပါခင်ဗျာရေတန်းကလိုချင်ရိုးပြောပါသမင်းသားပုံသဏ္ဍာန်နဲ့ကျွန်တော်ကိုလာပြောလို့မရဘူးကျွန်တော်အိမ်မှာရေဆက်ပြီးခင်ဗျရောင်းညင်နေဆိုရင်ဒီပုံစံကိုခင်ဗျပြောင်းမပြောင်းရင်ခင်ဗျတော်တော်လို့မရောင်းနဲ့ဒါပဲကြုတ်ပြောမလေးရဲ့တဲ့မမလေးဒီလူတော့မလုတ်လိုက်ပါနဲ့ဆရာကြီးရဲ့ခင်ဗျပြောနေဆိုနေကြတဲ့လာပြမလားဘယ်လောက်ကြတယ်လဲပြောဟောကျွန်တော်ရည်တန်းကတထန်းကိုတမတ်ဆိုတော့အထန်းက20မ20ဆိုတော့မ20ဆယ်မကနှစ်ကြခွဲလုံးမနေနဲ့ငါလူလုံးမနေနဲ့ငါးကြကြတယ်ရော့ဟိုမှာငါးကြယူသွားနော်ငါးကြကိုယူသွားရော့ဟိုမှာမကောက်ပါနဲ့ပြဿနာမကျုပ်မလေးဘယ်နဲ့လဲရော့ဟိုမှာရော့ငါးကြနော်သွားဟောတခုတော့မေးသမ်းမရတယ်ဆရာရဲ့ကျွန်တော်တို့များကြတော့ဇက်ပွဲညီပွဲကိုဝါသနာပါလွန်းလို့တော့ကနေလာပြီးမြို့ပေါ်မှာရအလုတ်ကလေးကိုလုံရင်းနဲ့ဝေတိဆိုတာနဲ့နေမတိထိုင်မတိဖြစ်ပြီးကလိတိတိဖြစ်မိသလားဆရာတို့ကြတော့ဘာဖြစ်လို့မြန်သဘင်လောကကိုခင်ဗျရေထားသမားသာဆိုတော့သိရှာရှည်ပါလားခင်ဗျဘယ်ကြွတော်မူပါခင်ဗျကြွတော်မူပါဟောဒါတဲ့ဆရာညာအေးပြတ်တယ်မှာဆိုတော့ကျွန်တော်မနေ့စောစောရေလာမထည့်နိုင်ဘူးနော်မနေ့စောစောမထည့်လည်းရတယ်တသက်လုံးမထည့်လည်းရပါတယ်တစ်စီတော့ကြွပါနော်တဲ့နေကျောင်းမတောင်ကြားသွားပြီလားသမီးတို့မနေ့စောကြီးတွေကသူ့ဖော်နေသွားကြပြီကွာနော်အော်ကျမမသွားသေးမှလို့ကလေးကြောင်းလိုက်ပို့လိုက်ဦးမယ်ကောင်းပါတန်နဲ့သူနဲ့မမောင်းနိုင်မပန်းပန်းကြနာကလေးကိုပွင့်ကပေးတီးတန်ချိုးစွာနှဝင်းစိတ်နှိမ်ဖြာရင်စိတ်နှိမ်ခါလူသောလာသောသံဒီတရားပညာသက်စင်းရှင်မြင့်တန်စဉ်သာအနုပညာပန်းကြနာကလေးကိုပွင့်ကပေးတီးတန်ချိုးစွာနှဝင်းစိတ်နှိမ်ဖြာရင်စိတ်နှိမ်ခါလူသောလာသောသံဒီတရားပညာသက်စင်းရှင်မြင့်တန်စဉ်သာဒီကလာမအကဟန်နောသဘောတွေ့အောင်လားပွဲစီတွင်ရှင်ပွဲတွင်စင်ရင်လားမဖြာမိပါများနဲ့အာဖရိယာအားတပည့်ပေါင်းတို့ကယူပြီးစွာလင်းမြစွာက
Kaya wezi menochiga Lili geroban sejaga Sune aka napa seninya Sune aka napa seninya Supang senwe semye mengala Uzo jalira Ninya pialia jangka bwe tabe Nghe cái đấy cả, chim nhau lên nhau nhau như thế mà, các hàng khô hàng para cũng vì mà chạy pa bulu ngắt thì tam ngắt tiêu cái đấy chả riêng gì đâu ngắt cũng đi cả, các dân khâu như này tôi à sống sống như thế đấy, tốt là đấy, hả? Đi xem ông ngắt thế nào đó, ông bà đàn chân nhà này, những người gì mà gì, cả được luôn, bữa tăng giá là ông, ngắt mi cả được rồi sao? Bé chuyện luôn à, bé mà mẹ tôi bị ngắt mi tiền, tôi bị tí, rồi mà. Cho nó cho mà số cả nút tiền nhau, và cái nào bảo là trong đó này không, chỉ cần tên nó khu này để chuyện tiền bế bài, ấy tên nó mà số lô xí này, cho mà thu trường xong trong thủ tiêu này. Bí bác sĩ tên họ, để cho nó vào chỉ chú computer khá vào đấy, khá trọng này. Đi mang hạt thuốc cho mình nói chăng à, bác sĩ áp dụng với mà, mía em ta mà tiêu nhau để bên để tiêu này cáp chặt này nào cũng, mình nói với chỉ chú đấy bộ. Uli ada hukum itu. Tapi lu baju sari lu mình thấy nhỉ? Uli macam itu, abiu mu, jauh ye. Uli tu miu, uli semua, ripiang. Demi, take kajian, kajian ni tu bị phao thua. Di dosi balik tu ye. Cuma ni, mình nên tại abiu mu mi deh tu. Số mà là sẽ có long sang ăn cháo me, anh nuôi nhà nhà nuôi đấy, cho mày xây ra cũng có, biết mà mình mua cho nó đóng mà mình làm gì vậy? Thì cái đó vừa là những cái nuôi nhà sửa lại, cái mình này dùng nhiều rồi, mình làm nhà nuôi thế này thì nó đã bảo ui đấy. Mình tiêu nuôi nhà, giờ nó đã bảo được đảm bảo tham rồi, nó cũng đi lên nào, mà tôi cũng tiêu nuôi nhà sửa sẽ có lúc nó phá hoại tiêu. Nút bây giờ phải bắt cái này, phải xí pin này, đủ dài, nó, nút bây giờ để trên bông mà, tất cả mà xí đấy đủ này, để bây giờ để đi go, cho bì đấy đủ dài đủ, nãy lấy thare đủ bông lên mà, uli tụi mình cái gì đó, gì quật cả, yong bông cái xí tụi mình này, uli bên này mà anh em khăn này nó nãy lấy làm. Ini sama apa? Anu tu cuma surat terpintinya bu. Membalau tambu tapi bila bu. Membalau nalel. Cino ni kalau di pinyau, nenek melila di bawah. Lami kalau do lila thawar. Tapi me cino mi bam ya kalau di depan logan ne, temu ni jalan lu juga. Hanya. Mimi bariga depan pinyau ne temu ni lu. Apa? Betul ini ale. Pepe kalau masih doa, mungkin nama orang tu yang mana. Kita berita soal yang kasa apa di tahun awal. Lesser that domain the wind the Shinduig. Ma the pen the pen local. Direti kumulume consulo. Mio mat pioni. Menga ing dinia sabi. When twelve wala ye. Ngã tao mi này khi mi ni mù mi giác đang ngày giác bà luôn mà tiêu cho này mọi người mi pian này mi
우지 보세요. 우대는 자꾸게. 우지 보세요. 너무 그냥 그거 우대는 두 배나. 두 배.တက်တပင်လောကကိုစိတ်နာနာနဲ့သူနဲ့သူသမီးဘဝကိုခုချိန်ကြီးဇက်မြုပ်နေပြီလားကွနေပေါင်းဦးကြီးဖို့ဆင်တပင်လောကနဲ့တပင်နဲ့သူကဘာလို့တော့စိတ်နာနေလဲမင်းပြောတဲ့ပုံတိုင်းဆိုခုချိန်ခါမှာငါ့ကိုရက်ခံမှာမဟုတ်ဒီเจ้าမူအိမ်เจ้าမှာပဲငါအစဆူပြောပြပါမယ်ကွာကဲလာအခုလိုကြောက်သားကြောက်ဆိုင်လို့တောင်းမှဒီလိုချင်တဲ့ပုံစံကိုထုလို့နိုင်ရင်နေရာလည်းတက်တယ်ရေချင်းလည်းရှိတယ်လိမ်လည်းလိမ်ပါတယ်ဒီလိုလိုချင်တဲ့ပုံစံမသွင်းနိုင်ဘူးဆိုရင်ဒီဝန်နဲ့ရမှာသမီးဝါသနာပြင်းပြမိလို့ဆိုကအနုပညာသင်မိတာလေးနဲ့ကခုံမိတာလေးရလွင်ဖေမြင်နေတဲ့ပုံစံအတိုင်းပဲသမီးနေလာခဲ့တာပဲမဟုတ်လားသမီးမှာဖေကလွယ်ရင်မမီလည်းမရှိတော့ဘူးမလားအဲ့တော့ဖေလိုချင်တဲ့ပုံစံတိုင်းနေရမယ်ဖေစကားကိုနားထောင်ရမယ်နားထောင်ပါမယ်ဖေဒါပေမဲ့သမီးတခါမှနားမလည်ခဲ့တဲ့အကြောင်းအရာတစ်ခုတော့တခါမှမမြင်ဘူးလို့မေးမီးပြရစီဖေမီးလေဟုတ်လေဖေကတပင်လောကနဲ့တပင်တွေပေါ်မှာဘာဖြစ်လို့ဒီလောက်တောင်နာကြီးနေတယ်လဲဆိုတာရယ်ပြီးတော့သမီးကိုဘာဖြစ်လို့အစိုးရပညာကိုမတက်စေချင်တယ်လဲဆိုတာသမီးသိချင်လို့ပါဒီเจ้าနဲ့ပတ်သက်လို့ဘယ်တော့မှမမေးခဲ့ဘူးလို့နောက်ဝင်လည်းဘယ်တော့မှမမေးနဲ့ဘယ်တော့မှလည်းမဖြေဘူးဟိုရင်ခါမဘဝမရွှင်စရာဖွင့်ဟာလို့ပြောရမှာဖြင့်ရင်းနေစရာတွေမဆုံးရင်းနေစရာတွေမဆုံးမလေးဘယ်ကမတော့ကျုပ်မချိုင်မှန်းပြီးတော့တမင်္ဂလာဆိုးနေတာလားသူကသူရေထိုင်းဆိုတာပဲဖြစ်ရဲ့ဘာထိုင်းမှမဆိုးရဘူးဆိုရင်တစ်ချက်မှတော့ဆိုးဟုတ်ကျွန်တော်မေးသွားလို့ပါဆရာရေမေးသွားလို့ပါနောက်တစ်ခါကိုဆရာအိမ်ရေးလာလောင်းလို့ရှိရင်ကျွန်တော်ပါစကိုဝစ်စီးပြီးမှလာပါမယ်ခင်ဗျာပြောနေဆိုနေတဲ့ကြားတွေကကဲလာပြန်လားဟုတ်လားဟမ်ဖေမလောက်ပါနဲ့ဖေမလောက်ပါနဲ့ဖေကဲဘောစင်ကြီးတစ်ဖက်တော့ကလေးပါလေးစောင်းတော့ဟုတ်ကဲ့ဟဲ့တာဘောစင်ကြီးကိုစောစီခေါ်လာပြီးတော့ဘောစင်ကြီးနဲ့တချင်းတပုတ်တုံးမလို့ဆိုဒီတည်းငါနေတဲ့ဘာဖြစ်နေရလဲသားရဲ့ဘာဖြစ်ပါဦးမေအမောင်လားအမောင်ဟာကျုပ်ကိုခေါ်လာပြီးသူချစ်ရတဲ့သူတယောက်ရဲ့အတိတ်ကစားကြောင်းသိကျင်တယ်ဆိုပြီးတမေးလည်းမေးတာအဲ့ဒါကျုပ်ကဘယ်လိုစပြီးဘာပြောမှမသိလို့စဉ်းစားတယ်အဲ့ဒါကိုမကြည်မနှပ်ဖြစ်နေတာဗျို့ဒီလိုလုပ်တဲ့သားရဲ့ချစ်ရသူလေးဘာနေနဲ့ဆိုပါလားဟာဒီတော့စီနေဘယ်လိုလဲဆောက်ပြန်ဒီလိုပါမလိုက်ရဲ့ကျုပ်ကအမောင်ဟာသူချစ်ရတဲ့သူတယောက်ရဲ့အတိတ်ကစာကြောင်းဆိုတဲ့ကာလပေါ်တခြင်းတစ်ပုဒ်ကိုစတ်ထားတယ်လို့ကျွန်တော်ကပြောထားတယ်အဲ့ဒါစာသားရေးမပေးလို့လေရေးမပေးလို့ဒီလိုဆိုရင်လည်းတော့ဈေးဆိုင်ပြပါနဲ့လေရေးပေးလိုက်ပါကဲကိုဘိုးစိန်ကြီးဒီမှာသူစားသွားနော်ကျွန်မဈေးသွားလိုက်ဦးမယ်ဘာများစားရင်ဒီလေဒီမမေမေဦးကြီးဘောဆင်ပဲလို့ရှိလဲပြီးတယ်အဲ့တော့ဘာမှမပိုင်နေဘူးပဲလို့တော့မနာဘူးတော်ပါပြီမောင်တော်ပါပြီမင်းအမေအကုန်ကြများနေပါဦးဟုတ်ရလက်ဖက်ကလေးနဲ့ဓမင်းညာခဲလေးနဲ့ကျွေးရင်လည်းဒါနမြောက်ပါလေတော့သူကတော့ကိုအလကားတာနေတာပါကိုဘောစင်ရဲ့ကြိုက်တတ်တာလေးကျွန်မဟောဈေးကဝဲကိုလာခဲ့မယ်ဒီမဲ့ကိုဘောစင်ကိုကျွန်မတို့တစ်ဖွဲ့လုံးကလေဆရာသမားတယောက်အနေနဲ့ကျွေးမွေးသိစုရမယ်ဟိုတရားရှိပါတယ်ကဲဒီလိုဆိုကျွန်မဈေးသွားလိုက်ဦးမယ်ကောင်းပြီကောင်းပြီကဲဦးကြီးဘောစင်ကျွန်တော်ဦးတဲ့နင်းတို့သားဖာကြောင့်ပြောပြမယ်ဆိုပြောပြနေတယ်တဲ့နင်းတို့သားဖာကြောင့်ပြောရမယ်ဆိုရင်
တော့ကိုစိတ်ထိခိုက်စရာပါပဲကွာတစ်ချိန်ကတနင်္ဂနွေဘုသဘင်လောကတွေကဘဝတူသဘင်တွေအပေါ်မှာတွေ့တာရင်းချတန်ရောစင်တွေ့တာတတ်တယ်လို့သဘင်ပညာကိုအမြတ်တလူးနဲ့တန်ဖိုးထားပြီးကျူးစားလာတဲ့သူပြောက်တယ်ဒါပေမဲ့သဘင်လောကနဲ့သဘင်တွေအပေါ်မှာဘာကြောင့်လောက်တော့ညာကြည့်ရတယ်ဆိုတဲ့အကြောင်းကဒီလိုသိခိုက်နေတာဘယ်လိုပြောလိုက်ပါလဲကိုကြီးဆိုရင်ဒီလိုပုံစံမျိုးကိုမကြိုက်တဲ့ယောက်ျားဘယ်ရှိမလဲခွေကျွန်တော်သိတဲ့ဘောကြတယ်ပြီးတော့ကိုကြီးဆိုကျွန်တော်အားကိုးပြပြီအားကိုးတဲ့လူအားကိုးလို့မရဘူးဗျလူဆိုတာအလုပ်ထုလုံးအပေးယူပြီးတော့စီမံချက်နော်ဝေးရပါတယ်ကျွန်တော်သဘောပေါက်ပါတယ်ကိုကြီးသဘောပေါက်ပါတယ်ဟောဒီကိုကြည့်နေတယ်ကိုသေးချာသမီးရှင်းမင်းနဲ့တော်တော်မူတတ်ပြီသမီးဒီဘက်လေပါကိုသမီးကကိုတချင်းဆိုနေတာကိုဘိုးချပြီးကြည့်နေလိုက်တာကိုရေသူစားမအောင်အဲ့ဒါပြီလားလေးကမင်းဆိုတဲ့တချင်းကိုနားဆွဲပြီးသဘောကျနေတာဟုတ်မယ်ဘုံလာကွာ
သမီးလေးကြီးလာလို့ရှိရင်လေတပင်းလောကမှာအောင်မြင်ကြော်ကြားတဲ့အမှုပညာတွေလေးတယောက်ဖြစ်ဘုံဘုံမြင်လိုက်တာကိုရဲ့မကြားလာမပြောကိုနဲ့ဝင်းမုံရဲ့ရင်သွေးပဲဒရိဗီဇဆိုတာပျောက်ပြတ်သွားလို့မရဘူးဝင်းမုံရဲ့ရင်သွေးဟာဝင်းမုံနဲ့ပဲတူရမယ်ဝင်းမုံနဲ့တူတဲ့အတွက်အင်တန်ချစ်ဆက်ကောင်းတယ်အဲ့ဒီတော့ကမင်းပြောဟာကောင်းတယ်တမီးလေးလိုချစ်တယ်ဟောဒီကိုတန်နေကအသက်ခဲအောင်ချစ်ပါလေဆိုမင်းမယိုးနိုင်တဲ့စကားလေးနဲ့ပြောမယ်မို့လားတမီးအမင်းနေနဲ့ကမယိုးနိုင်တဲ့စကားပဲပြောနေကြမှာမင်းသားသွင်းရှိတဲ့ကောင်မဟုတ်ပဲမင်းနေနဲ့ကယိုးနေပါပြီဆိုပြလိုက်ဦးဟုတ်တာဘောကိုဒီမှာမခံရင်စိတ်နဲ့ရှာပြလိုက်စမ်းမှာကိုဘောစင်ရဲ့လာသမီးမခံရင်လို့လဲမရှာပြစင်တော့မဝင်ဘူးလေသူ့ဟာသူကျူမာမှာပဲလုတ်ကင်စားပြစီဖောင်စည်းရင်ကအလုတ်လို့ရင်အတပြာပြတ်ပြတ်နေတယ်ခင်ဗျားတို့လူများများရဲ့ဒုက္ခကိုကြည့်ကြည့်ပြီးတော့သူတရားကြမိပါလေသမီးလေးအေးပြနော်အကိုဟိုသမီးတို့ဘူးလေးလှမ်းစမ်းမှာမင်းအသိကြီးကျယ်မနေပါနဲ့မစိုးရင်မစိုးဘူးပြောစမ်းခင်ဝင်းကြီးကိုမင်းကြိုက်တာငါမသိပြောအောင်မလို့ဟုတ်လားအမလေးခင်ဝင်းကြီးသဘောကျတယ်လေဝတ်မုံပြောပြပါမယ်တော့အမလေးဒီအနေကိုတော့ဝယ်တော်မမူကြပါနဲ့ဗျာအငိမ့်ဆရာကြားသွားရင်သူ့လေဒီအငိမ့်ဖွဲရနေလွင့်သွားပါလိမ့်မယ်မဝင်မုံခဲ့ကိုတန်နေလို့နော်ဒီเจ้าကိုဆက်မပြောပါနဲ့ကဲညာကလည်းညာကြီးလေးကိုတော့တောင်းကြအငိမ့်ဆရာဝတ်မုံကိုအိမ်လာတာကိုခဏတော့စိတ်ပေးထားတော့ရမယ်မထင်ပါဘူးကိုဘောစီရဲ့အဲ့မင်းမဲ့သွားလိုက်ပါကွာမလိုက်တော့လုံးလုံးရတော့နေမယ်မထင်ဘူးလေနော်ပြီးတော့ပြုတ်ပြလိုက်စမ်းပါအောင်ကလေးနမှုပြီးတော့ရအောင်ပြေးလိုက်ပါလို့ပြီးတော့ရတော့ယူလာခဲ့ကွာမလိုက်တော့ငါတကယ်အဲ့ဒါရင်ပြီးသွားစရာလမ်းစိတ်တောင်မရှိဘူးအဲ့ဒါအကျွေးလေးပါလိမ့်လေပေးကြသမှာဘူးအဲ့ခေါင်းမှာအကျွေးငားမှုရှိတယ်အဲ့ပေးစမ်းပါကွာအဲ့ဒါပဲရှိတော့တာအခုရဲ့အဲ့ဒါပဲပေးလိုက်စမ်းပါတို့ဒီကောင်ချင်းချင်းရှောက်နေအောင်သွားငါမမသွားကိုဘောစိန်လာတယ်ဘာလဲဘောစိန်ကျွန်တော်ညာကြီးလေးများငါ့စာမထားလို့လာခဲ့တာဟာမင်းတောင်းရှိပစိုးရွေးကျင်လို့ဆိုပြီးမင်းငါစီရနေပြီငွေကြိုယူထားတယ်မလားအဲ့တော့မင်းညာညာချင်းနဲ့ငါနှိမ့်လိုက်ပြီတပီးရောအဲ့ဒါလည်းမဟုတ်ဘူးဝင်းမုံတို့တနင်းတို့အတွက်အင်လာကလည်းငါ2လကစိုက်ထားတာရှိတယ်သူတို့လည်းငါနှင်းရမှာနောက်ပွဲကြမှာနှိမ်မှာဆရာဆိုးလေပြတ်နေဆိုတာတကယ်ကိုပြတ်နေလို့နောက်ပြီးတော့တနင်းနဲ့ဝင်းမုံတို့ကလည်းသူတို့ကလေးနှုံးမုံဘိုးလေးလောက်တော့မင်းတို့ကအများအားပြဿနာတွေနဲ့ကြီးပဲဒုက္ခမင်းကခဏနေလားဟာလို့ကောလာထိုင်ကိုကြီးဆိုကြတော့ကိုကြီးဆိုတော့ဘွားကုတူကိုတော်တော်ကိုထူလာလေဗျာလူဘွားမှာတော်တော်ကိုစင်းစင်ရှိရှိနဲ့နေနေတာဟုတ်ဗျာအဲ့ဒါကျွန်တော်သိအားကြမယ်ကိုကြီးဆိုဒီမှာဟာကိုအမောင်တို့လို့ဝေကြီးပြည့်စုံတဲ့လူကကျုပ်တဲ့စိတ်ဓာတ်ဒုက္ခပြည့်စုံတော့မပေါ်ဗျာကိုကြီးဆိုရလဲဟောခင်ဗျငါတတိယကငါအခန်းထဲကဂျွန်နီဝါကားနဲ့ဘန်ဆန်စီကရက်သွားပြီနော်โอเคကိုဘောစိန်တို့ဝင်းမုံတို့ညာကလာတော်တော်ကိုချူချူဆာဆာကလာကျွန်တော်မြင်တိတ်ပြီးတော့တော်လာပဲဗျာကိုကြီးဆိုဝင်းမုံတို့လည်းဒီတဲ့ဒီပုံပြီးတိုးတက်အောင်စီစဉ်ပေးအောင်လေဗျာငါလို့ရမှာပေါ့ဒါမှဒါလုံးနေလေအော်ဒီကိစ္စကိုကြီးဆိုကျွန်တော်ပြောထားတာနဲ့ကျွန်တော်တာဝန်ထားပါလို့
ကိုကျွန်တော်ဘက်ကတောင်းကျွင်းကိုကြီးဘက်ကဘယ်လိုကျွန်တော်ပြန်ပြီးကူညီရမယ်ဆိုတာမင်းနဲ့တော့ကိုကြီးဆိုမမင်းနဲ့မနေဘူးစိတ်ချဟေးဟုတ်တယ်မင်းညာချင်းယူဟုတ်ကဲ့တော့ဟို no မဘူးလေဟိုရောက်ငါဘာမှမပြောဘူးလို့ပြောတယ်ဟုတ်ကဲ့ဟုတ်ကဲ့ဒီကောင်တော်ဘာကြဘလိုက်ခင်ထိုင်ကြကောင်တော့ကသူတတိဘာကြိုက်တယ်ဆိုတာသိပြီလားတော့နေဝကဘာလဲကိုလေးဆိုကျွန်တော်အားကိုဒီမှာတိုင်းဆိုင်ခါပါดูหน่อยดิตีอยู่แล้วมาตู้สองทับอีกนะปะองค์ละมาดูดิโอ้ဒီမှာဘုပညာရှင်တွေရဲ့ခေါင်းဒီသိနဲ့တက်အမြဲတမ်းချစ်ကုတ်တက်နေတဲ့အနည်းရှားကလေသူ့နည်းနည်းပါးပါမနေတဲ့တတိလေးအိမ်လာတာနဲ့ငါခုသွားကြုံတာဟုတ်လားဘုပေါ်အမြဲတမ်းတက်ညာနေတဲ့ပုံစံမျိုးနဲ့ဘာပြောမှမနေရဲနဲ့လေအပြည့်ပေးလိုက်တယ်မောင်ဒီလိုဆိုရင်ဝင်းမုံတို့လောက်ခါတွေသွားတောင်းနေအနည်းဆရာကြီးမှာအဲ့ဒီတထဲလေးနဲ့တွေ့ပါစေလို့ဆုတောင်းအောင်လို့ဖြစ်နေပြီနော်ကိုဘာပဲပြောရခဲ့တယ်မလားရခဲ့ပါတယ်အေးပါရောက်ရောက်ဟောအနည်းဆရာလိုက်လာပြီပြောပြီးမြတ်လိုက်ဖြတ်နေလားမသိဘူးဟောဟေးငါပေါ်စိတ်ကိုပတ်စံပြလိုက်ရပါတယ်ခင်ဗျာလိုက်ပါတယ်ပြပါတယ်ဆရာငါမင်းတို့ပြောကြချင်လို့လိုက်ဟောဟုတ်ကဲ့ချောင်းတယ်ငါလိုက်လာတာလို့ကွာဟုတ်ကဲ့နောက်ပြန်တထေးလေးကိုအောင်အောင်ဆိုလဲအဲ့ဒါငါမေ့ရှိသူကဝင်းနေမှာဝင်းမုံတယောက်တည်းအဲ့ကမလုပ်ချင်လို့တဲ့အဲ့ဒါငါလာဘူးကတ်အဲ့တော့တို့ဒီနေ့ညစောစီးလေးစီစဉ်နေအောင်လို့အဲ့ဒါမင်းတို့လာပြောတာဟိုပုတ်တယ်မင်းကလည်းပွဲချိန်นี้မှတော့ကြဟိုအစိုးပေါင်ထားတာတော့ခေါင်းကောင်းမရှိတာတော့မလုံးရှိပါလားဆရာရတယ်မင်းတို့ကဘာလို့သေးဘာမှမလုပ်ပါဘူးသမီးလေးတို့မုံဘူးလောက်ရရင်အဆင်ပြေပါတယ်ညီဆရာရဲ့ဘုံဘုံတို့စားရေးဝေးရကိစ္စမရှိပါဘူးဖြစ်တယ်လို့ရပါတယ်နင်တို့မင်းကြီးတွေရလဲအလှပပြမှာဆိုတော့ကိုရင်သွေးလေကိုရင်ကထွက်တဲ့နှုတ်လည်းမတိုက်နိုင်စားရေးတောက်ရေးတဲ့လုံးမုံဘိုးကအတိကထားနေတဲ့ဒုက္ခလည်းနင်တို့မှမသိဘူးနော်ဒါကတော့ကိုဘောစင်ရဲ့အကိုသဘောတူလို့တိုက်တာပဲဟာဟုတ်တယ်မလားကိုဟုတ်ပါဘူးကိုသဘောတူတယ်ဆိုတာကလည်းဘုံဘောကကိုဇက်စင်မောရောက်နေတဲ့အချိန်မှာသမီးလေးကနှုတ်ဆက်မှာလားဒုက္ခရောက်မှာလို့ပြောတယ်ဟုတ်လားဒါတော့လက်တာပေါ့ဒါမှမင်းတို့သူတို့အမှုပညာတွေဆိုတာပညာရင့်ကျက်ရုံနဲ့လည်းပြီးသေးတာမဟုတ်ဘူးကွာပေါ့တယ်အလှပဆိုတာလေးရလူအပ်သေးတယ်မဟုတ်လားအဲ့နောက်ပြီးတော့ဒို့အငိမ့်အောင်ရှာတွေအနေနဲ့လည်းမင်းတို့မြောက်ဝင်းမုံငင်းကြီးမှဝင်းမုံရလို့ဒီအချိန်မျိုးရောက်လာနီးမျိုးတွေနဲ့ကြုံရသေးတယ်ကွာဟုတ်တယ်မလားဟုတ်ပါတယ်ခင်ဗျဟုတ်ပါတယ်မီဘူပြူမောင်ရတော့စင်ကားရက်တဲ့ကိုဒီလာသူတို့ကဒီလာသူတို့ကယောက်ျားတို့မာယာတဲ့ကိုဗျာနမရချင်းရှာကအမြဲပေါ်မှာချိန်ရင်းကျုံးလို့မမီးမေဘူပြူမောင်မောင်ဆူလေးတော်တို့က好妹，嗱，嘅老，
တို့ဒီနေ့ညဒုဖွဲ့ကိုတူရဲ့ငါမိတ်ဆွေတတိလေးဥပမောင်တူပဲပေါ့ကဲတွေ့ရတာဝင်းတာပါလေဥပမောင်ရိပ်ဆရာနဲ့ပတ်သက်လို့ဝင်းမုံတို့အမှုပညာသမားတွေကိုခေါ်ယူတော့အခုလိုအားပေးတာအများကြီးဝင်းမုံဝန်တာပါလေနောက်လည်းအားပေးနိုင်ပါစေလို့ဝင်းမုံဆုတောင်းပါတယ်အမှုပညာနဲ့ပတ်သက်လာရင်ကျွန်တော်အထူးပြောစရာမလိုပါဘူးဝင်းမုံနဲ့ပတ်သက်လာလို့ရှိရင်အစအရညာလူတွေသိမရှောင်ကူညီပါမယ်လို့ခွေးဆိုကျွန်တော်ပြောပြပါပြောပြီးအားလုံးပြောပြီးပြောလို့ရှိရင်ကျွန်တော်ပြောပါတော့ဟုတ်ကဲ့ရှင်သွားလိုက်ပါဦးနော်ဟုတ်ကဲ့ဖြစ်ဖြစ်သူ့အနေနဲ့မင်းတို့ငါတို့ပုံမှာတန်ရှင်းတဲ့စေတနာနဲ့ကူညီတာညီဝတနှင်းဝဒါဝိနာလို့မမြင်ဘူးတော့လိုလိမ့်မယ်ဟုတ်တော့ဟုတ်ပါတယ်ညီဆရာရဲ့လူတူတယောက်ပုံမှာကူညီဆောင်ရှောက်တယ်ဆိုတာတန်ရှင်းတဲ့စေတနာနဲ့ဆိုရင်ကောင်းတာပေါ့ကောင်းမှမလားလို့ဘယ်မှာစဉ်းစားနေတာပါအကူကတော့အနည်းဆရာသိတဲ့အတိုင်းပဲငွေစတိုးတယ်လို့နေရှာတာပါအေးဒါငါသိပါတယ်ဒါမှယောက်ျားဆိုတာမျိုးကခက်သားပဲဝင်ဟုတ်အခုနဲ့ကိုဘောစိန်တို့တော့ပြန်လာကြပြီဘောစိန်ဟုတ်ကဲ့အငင်းရောက်တာကြားမလားခုပဲပေါ့ဝဲစစ်မို့လာတော့တုံးလေးကြီးတော့လက်ခံထားရတဲ့ပွဲမျိုးရှိတော့ကောင်းပါလေရဲ့မင်းတို့လင်မယားတစ်သက်လုံးဆန်းသာဖို့အတွက်ငါလာခဲ့တာအဲ့ဒါတွေကိုမင်းမဝင်းမုံပြောပြတယ်ငါပြောင်းအော်တနေ့မနေ့ပြန်ကကြာရင်ကျောက်ဆက်ဘက်ကငါရှင်မျိုးတွေကစကိုင်းဘက်ကိုသွားကြတယ်လို့ပြောနေတယ်သူတို့တွေကလည်းမိန်းကလေးတွေကြီးဖြစ်နေတော့ငါဝင်းမုံခေါ်သွားကြတယ်ခွင်းကြီးတို့လည်းလိုက်လာတယ်အဲ့ဒါဘယ်နဲ့ဟိုဒါမြခွင့်တောင်းနေဟာဒီလားရင်းစရာတဲ့ဝင်းမုံလိုက်သွားလိုက်ပါနော်လိုက်တော့မှာပါအေးဒါပြင်မနေ့ကဝင်းမပြီးလိုက်ကြရဆောင်ဟုတ်လားဒါတော့ပဲနော်ခဲ့တယ်အဲ့ဒါတွေကသုံးပုံနဲ့ရှင်ပြီးသွားကြပါမလားအေးသွားနေလေကျမဖြည်းဖြည်းလိုက်ခဲ့ပါမယ်အေးငါလည်းချစ်ဆုံးနဲ့တက်မှုလို့ဖြစ်လာအေးကျမပိုးစင်ငါနှမတွေကိုကွာမင်းစငွေးကျင်နဲ့လိုက်ပို့လိုက်ဟုတ်ကဲ့ငါဝင်းမုံနဲ့ဒီကနေပြီးဖြည်းဖြည်းလိုက်ခဲ့နော်ဟုတ်ကဲ့အာဝမ်းမဝိစုကျွန်တော်ဒီကိုရောက်တော့ပေါက်တော့တမှုတွေကြောင့်ကကျွန်တော်ရှာတော့ကိုသွားပြီးတော့ခေါင်းလိုက်ချင်တယ်ပြည်စီအေးကောင်းသားပဲဟာနေလို့ပြောကောင်ကကျွန်တော်ကိုစိုးပညာရှင်မှာကြောက်ပြားတွေလူဖို့ဆိုပြီးကျွန်တော်မိတ်ဆွေတွေကငွေလေးပေးလိုက်တယ်ဟုတ်ကဲ့အဲ့ဒါအလူရှင်စင်းနေနာမည်တွေတောင်းမှမိတ်ကြတယ်လို့ဟုတ်ခင်ဗျာဝင်းမုံနဲ့ခဏနေနေလိုက်ပါဦးဟုတ်ကဲ့ဟုတ်ရှင်ငါအဲ့ဒီစာရုပ်လေးသွားယူလိုက်မကွာမောင်လည်းရှိတာခဏနေကောင်းနော်ကွာနေလိုက်အောင်မြန်နော်ဟုတ်ကဲ့ဟုတ်ကဲ့ကိုကြီးတို့နဲ့အခုလာပြောရရင်အပြောကြီးထွက်လာကြတာမှမဟုတ်ပဲဥအောင်မောင်ရဲ့အညီဖျားသားချင်းနေနဲ့သူတို့ယူအောင်လိုက်လာတာပဲဟာအကိုကြီးတို့ကတော့ကုသိုလ်လဲရတာယာမလဲရပြီးတော့ဝင်းမုံနဲ့အကိုကြီးတို့အခုလဲရတာကဘဝတက်တက်တာမှာပျော်ရွှင်ဆုံးမချုပ်ပဲပေါ့ဒါတဲ့ဘုံဘုံအမှုပညာမှာတော်တော်ပါရမီရှင်းတယ်တယ်နော်
နေတဲ့ဝင်းမုံတို့မိသားစုပိုင်ဖြစ်ကိုဝယ်ပေးလိုက်တဲ့အင်ခင်စာချုပ်ဝီးစုနဲ့ပေးလိုက်တာရတယ်နော်ဟုတ်ကဲ့ရပါတယ်ဝင်းမုံကိုကြည့်ရတာဇက်ခုံပေါ်မှာမြင်ရတွေ့ရတယ်လို့ရှင်းရှင်းပြပြမှာဟုတ်ပါလားဝင်းမုံဒါကတော့ရှင်ပရိယရဏဝင်းစာအတွက်ပရိယနဲ့လုတ်ကင်ရတဲ့တောင်းချင်ပြီးပြောမှာ။အိုးဘယ်လိုပဲဖြစ်ဖြစ်ဝင်းမုံအခုကြီးကတော့ဇက်စင်မောကအလှပမျိုးဇက်စင်မောတော့ကလူတကားရဲ့အဲနှလုံးကိုအင်းမြကြည့်နေစေပြုံးလေးကိုပဲအများကြီးမြင်ရတယ်။ဒီရှင်ရဲ့စကားတွေခုလောက်ပြောနေရတာကဝင်းမုံဖို့ဘောပေါက်နားလည်လိမ့်မယ်လို့ထင်ပါတယ်။ဝင်းမုံရှင်တွေကပြောမဲ့စကားလေးတွေကိုကိုကြီးကြားပြစီလာကိုပဲနော်ကျမအားလုံးနားလဲပါပြီဦးအောင်မောင်ကျမကိုရဲရဲရိုးရိုးပေးကမ်းနေတာတွေဟာရိုးသားတဲ့စေတနာမေတ္တာနဲ့မဟုတ်ဘူးဆိုတာကိုကျမနားလဲပါပြီဒါကြောင့်ဦးအောင်မောင်ဝယ်ပေးထားတဲ့အိမ်နဲ့မြေကရန်စာချုပ်တွေကိုကျမပြန်ပေးဖို့စဉ်းစားထားပါတယ်ဘာဖြစ်လို့လုပ်မလို့ဦးအောင်မောင်လိုပါပဲရှင်နေရစကားကိုမှုသားမပါပဲပြောရရင်ကျမဟာလွတ်လပ်တဲ့လူတစ်ယောက်မဟုတ်ဘူးဆိုတာဦးအောင်မောင်သိထားစေချင်ဗျာဝင်းမုံပါအိမ်တော်ရှိတယ်ခါလားဟုတ်ပါလေဦးအောင်မောင်အိမ်တော်ရှိပြီးသားပါဒါဝင်းမုံအကူကြီးကိုတင်အကူကြီးရုံးကုန်မယုံဒီဝင်းမုံမှာအိမ်တော်ရှိတယ်အကူကြီးအတဲ့နှလုံးသားတွေကပေါက်မြစ်တာဒါဘယ်လိုလုပ်လိုက်တာလဲဆရာတော်များနေပြီမြင်မြင်ပြန်လာပါပြောနေအခုဘုံကသမီးလေးနဲ့အခုနာဘဲမှခွာကျင်တာဟုတ်ဘူးမင်းစကားပြောတာကြားနေတယ်ပြောတဲ့ဆက်မြောက်တခလေးရတဲ့နိုးစာမိုးမယ်အေးမကွာမိုက်ဟောဟာနေကွာဟုတ်တယ်ညာလည်းမင်းတကောင်တနွမ်းမှပြန်လာ credit လည်းမထဘူးဘယ်နဲ့ဟာတော့မင်းစားမအိပ်ပါဘူးကွာနိုးနေတာကြားပါအဲ့တော့မင်းနှံ့နေတာလားကျက်စီးနေကြည့်ပါလားနည်းနည်းဟမ်ဒီမောင်မင်းမောင်ဘယ်ထက်လိုက်တို့အငိမ့်ကိုကားစအသွင်နဲ့အငိမ့်ဆရာကယုံသွင်းဖို့ဆိုပြီးအစီအစဉ်လုပ်နေတယ်အဲဒါကြောင့်မို့ညတော့လာပြီးတော့ငွေပိုးလေးပါလာပြေးတာပေါ့ကွာတော့ပတ်စံလေးပါရှိတော့မလို့ညနေချင်းလေးပါတွားဝယ်ဆိုပြီးထုတ်လိုက်တာဘာဖြစ်လဲဒီတော့မင်းစိတ်မကောင်းဖြစ်နေတာတို့ညင်းစရာဟိုတထင်းလေးအမောင်ကိုအသေးမိထားတာကံကောင်းတယ်လို့ဆိုရမှာသူ့အတွက်ကံကောင်းတာတော့ဟုတ်ပါဒါပေမဲ့မင်းအတွက်တော့ဘာဖြစ်တယ်လဲငါပြောတာဒီအလုတ်တိုးချဲ့လို့ငါတို့အတွက်မသက်သာဘူးလို့မင်းကပြောနေတာအလုတ်တိုးချဲ့လို့မသက်သာတာတဲ့စိတ်မသက်သာစရာတွေရှေ့လျှောက်ကြုံရမလားလို့ငါတော့တွေးပူမှုလို့ပါကွာဒီကမှမင်းကဘာကိုရည်ပြီးပြောနေတာလဲဒီကပညာရှိအသုံးလုံးနဲ့ငါ့ကိုမင်း ID နဲ့မြန်လုံးတို့ကစိတ်မသက်သာစရာဘာနဲ့ကြုံစရာရှိလို့ဒီစိတ်ကြီးငြိမ်နဲ့ငါပြောတာကိုလက်ခံမယ်ဆိုရင်တော့မင်းတို့အိမ်တော်ကြီးအကြောင်းကိုငါပြောပြချင်တယ်တကယ်ချင်းကဲပါလေတတိကူအမောင်ကငါတို့ဒီအိမ်ွယ်ပေးတာတို့အငိမ့်ကနေပြဿနာဖြစ်အောင်ဝေကုန်ကြည့်ချက်ခံပြီးတော့မြင့်တင်ပေးတာတို့ဟာဒီဝုန်းလုံးကိုမျက်စိကျနေတယ်မင်းပြောချင်တယ်မင်းတို့ပဲပြောတာပဲငါဟမ်
ဘာလဲတိုင်ဖက်မတက်ပါနဲ့ဘိုးရာကြီးပါမင်းသမီးလင်မန်းသိအောင်မနေပါနဲ့ဆိုမင်းတို့ပဲပြောတာအခုဘယ်လိုဖြစ်ပြန်လာတော့တကယ်ကြီးအဲ့ပညာရှင်လင်းသားမအောင်ကြည့်စုဒီမှာမင်းအငိမ့်စီရနောက်ကိုဝိမုံနေရာကမထက်ရတော့ကဲဘယ်လိုဖြစ်ပြန်လာလဲအငိမ့်စီရနဲ့ဝိမုံစကိုင်းဘက်ကိုထက်လိုက်တဲ့နေ့อ่ะဟောတယ်လို့ဖြစ်လာတာလားဒီဖြစ်တောင်ရောက်နေမှာဝုံမုံတော့အထင်မလွဲနဲ့တကယ်ကြီးဝုံမုံကမင်းပေါ်မှာတစ္ဆာရှိတဲ့ချစ်တယ်ဆိုငါသိတယ်ဒီကိစ္စဟာအငိမ့်ဆရာကကိုချိုးအတွက်ဘဝလူလူမှာတစ္ဆာမဲ့ပြီးတော့ဦးစင်းရဲ့အကွက်ထဲကိုရောက်သွားတာပါတော့မလုံရှားပဲအင်းကြီးရရလေးနဲ့ချင်းကိုစောင့်ကြည့်ပြီးတယ်ဒါကြောင့်မင်းစိတ်တည်ငြိမ်ပါလို့စိုးရငါပလင်ခံရတာငါလင်သားတရားအမေနဲ့လူပိစာမျိုးပေါ်ပါဘယ်လိုလုပ်လို့မျိုးသိထားလဲမင်းကအကားကြည့်အေးလေငါလည်းအတတ်နိုင်ဆုံးစိတ်ကိုထင်းပြီးတော့ကြည့်ပါမယ်လေးဟုတ်ပြီငါနမမေကံဘီအကသတကယ်ဟန်ဒီအလေကြီးတွေ့မွေရအကြောင်းဆိုင်ရွှေသမီးနဲ့ရသိဟန်ကြောင်းလိုက်မြည်我事情光我回来了，就把我去吧，去吧，这样别把他找你，对，光毛，没走，嘿，你话俺这你看你为丢嘛不管，哦，下吧，这个说的真的嘛，下吧，那你了解吧？我这边吃饭，没有来过这几年的，好多了啦，都光光来跟他说嘛，这比他家了。我有给我，高面子，我有给我，高面子，我就吃吧，哪那么变？东阳，龙山。贵州，听见了？听见吧，用的。你今年阿贝拉说，我明年几万了？လက်ခဏညီတော်ဘုံမောချင်းများသမင်းခတ်လို့ငြိမ်ရပ်ဝေတဲ့တက္ကနာစေလူပါပြီ我在那个包开嘛，想去路，谁又要挖皮的？我懂。
Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ những Banana salute you. Don't go will look.
ချင်းမိုက်တူအမိုင်မျိုးရဲ့ကံကြမ္မာရေပြင်းငါရွှေသမီးနေမဝင်ရုံညာစင်ဖန်းနဲ့အိထီရမုတ်ဆိုးကိုယူရှာသမားတွေကိုစေကဘာစေတဲ့စေကဘာတကယ်မြတ်ဝေဒနာမကြည်ပါမကြည်နိုင်ပါလူမဘူးတော့အနိုင်နိုင်ရှာကြတဲ့ဘဝထဲမှာဘုမနေနိုင်တော့ဘူးလေမရှိရဘူးဆွဲရမှာလက်လှုပ်ပါဒီနေ့ဘဝကိုခင်တွဲနေတဲ့အကူလူလေးကြီးရေဒီတော့နော်The payload and the bottle of big old Fabian. The payload and the bottle of big old, not through my young, payload on me a bit for you. Make Kagan, make Kagan, Tu bawa sana nak lain. Kucing jiwa sudah. ဒီလိုဆိုလို့ရှိရင်ကြော့မှာဖေဖေရဲ့အဖြစ်ရှင်နာစရာကောင်းတယ်လို့ကြော့မှာဆိုရင်လေတမန်ကြောင့်မကောင်းတဲ့မိဘတွေရဲ့ပြဿနာဆိုးရကြောင်းအခုချိန်ဒီသူ့ဘဝကိုတုံ့နှောင်ခံနေရတော့ဖြစ်နေလို့ဒီပေါ်စင်ဒီလိုပဲပြောရမှာပေါ့ကွာတကယ်တော့တင်းင်းဟာသူစိတ်နာရမယ်သူတွေနဲ့သဘင်လောကသားတွေနဲ့ဘယ်လို့မှမတက်ဆိုင်ပါကလားခွဲခြားပြီးမမြင်နိုင်တဲ့အသိစိတ်ကနှုံဖုံးနေလို့မဲ့ဆိုတာဒါဖြစ်ရင်ကျော်မာတို့မြင်မြင်ဘူးလောကထဲမှာမရှိတော့ဘူးကျော်မာကဘယ်လိုသိကြတာလဲဒီတော့ဒါတော့ငါလည်းမသိဘူးကွာအိုးလုံခဲ့တဲ့၄-၅နှစ်လောက်တုန်းကတော့ဝင်းမုံတယောက်တရားဥပကရွာလေးတူမှာဆုံးသွားပြီလို့တော့ကွာဟာတရေကြားလိုက်ရအော်ဒုက္ခငါဝင်းမုံသမီးလေးအတွက်တွေးပြီးတော့တနာလိုက်ပါပြီးတော့ကိုဘောစင်ရဲ့တော့ပြိတ္တာမယ်ခင်ဗျာဒီဇလမ်းမှာတနေ့ဖြစ်တရုတ်ဆောင်နေတဲ့ Academy College နေဝဟာဒီဇာကရဲ့ကုလို့တပတ်ကျော်လောက်မှမမျော်လင့်မဲကွယ်လွန်အိဆာရောက်သွားခဲ့ပါတယ်ကိုကူပြောင်းသွားပြီဖြစ်တဲ့ပြည်သူရှိသောအမှုပညာကောလိပ်နေဝဲအတွက်နှမျောတတ်တာမဆုံးအောင်ရှိနေကြတာနဲ့အမျှလူပင်သေးသောရလည်းပဲအမှုပညာမသိဘူးဆိုတဲ့အကြောင်းကိုတာရကတင်ကောလိပ်နေဝဲရဲ့နောက်ဆုံးအမှုပညာမှတ်တမ်းဖြစ်တဲ့ဒီဇလန်နဲ့သူ့ကိုချစ်သောပရိသတ်များအလွမ်းပြေကြည်စေခြင်းနဲ့ဆန္ဒအရပြသပြီးခဲ့တဲ့အခမ်းအထည်ကိုအပိုင်းတင်အနေနဲ့စီစဉ်တင်ပြလိုက်ရခြင်းဖြစ်ပါတယ်အခုဆက်လက်တင်ပြမယ်အပိုင်းနှစ်မှာသွားလေသူကောလိပ်နေဝဲကိုချစ်ကြည်လေးစားဂုဏ်ပြုသောအဖြစ်တပင်တွေကိုမုန်းနေသူတယူသံသမားကြီးကြော့မာရဲ့ဖခင်ဦးတဲ့နဲ့ဖြစ်ကယ်မီစိတ်မင်းကကောလိပ်နေဝဲကိုစားဆက်လက်တရုပ်ဆောင်သွားမှာကိုခွင့်လွှတ်ကြည့်ရှုခံစားကြပါရန်ပัญจအစဉ်ခါပါခင်ဗျာသမီးလက်ပြန်ဆိုရင်ကြောင်းတက်ရဆ
ဆိုကတင်တန်းမတက်ဖို့ကိစ္စနဲ့ပတ်သက်လို့ဘယ်ဆရာမောက်လိုက်ပြောပြီရပါတယ်ဖေဖေသမီးဘာသာသမီးပဲဆရာမအောင်ပြောလိုက်ပါမယ်သမီးကိုဖေအခုလိုတားမြစ်တာစိတ်မကောင်းမှဖြစ်နေမှာသမီးဖြစ်ပါဘူးဖေဖေမကြိုက်တာကိုသမီးဆက်မလုပ်တော့ပါဘူးအော်သမီးတခုရှိသေးတယ်ကိုတပည့်နဲ့သားလေးနဲ့လုံးဝအဆက်ဆံမလို့ကြားလားကျောင်းမှာအမောင်ကိုတွေ့ရင်ဘယ်လိုလုပ်များနေရပါမလဲတီးလိုက်တို့ကြောင်းစင်တော့ကြောက်မှာပဲပြောက်တော့မှာမဟုတ်အဲ့နင်တို့နဲ့ပါမလောက်လိုက်အေးတို့နဲ့ပါလာတာပုံနဲ့တော့ထုတ်ပါလေနေပါအောင်ကြောက်မှာလည်းလို့ဘာဖြစ်ကြတာလဲအဲ့ဒီငါနောက်မှပြောမယ်ဟာငါသွားအောင်ကျောင်းကိုမောင်နဲ့ကျောင်းမတို့နှလုံးသားချင်းနားလည်ထားတဲ့ဘောဓာတွေကျောင်းမရဲ့ဒီပိဿနာတွေကျောင်းလဲသွားမှာကျောင်းမရဲ့ဟုတ်ပါဘူးအမေဖေရဲ့တယူတန်ပညာချက်တွေကိုဖောက်ဖြစ်မိလို့ပြည့်ရှိတဲ့လူကကြော့မှာပါဒါကမောင်ကဓာတ်ခုတ်ရလက်ဝင်ရှူမိလို့ဖြစ်သွားတဲ့အတွက်အမောင်ကိုကြော့မှာမျက်နှာချင်းမဆန်လို့လို့ဖြစ်နေရတာပါဒါတော့ကြော့မှာရဲ့ကြော့မှာဖေနေနေသူ့ဘဝခံစားချက်တစ်ခုကြောင့်ငါကြီးစိတ်နဲ့ပညာရှာတာပါတကယ်တော့ကြော့မှာလို့သားဖားရဲ့အတိတ်ကအကြောင်းလေးကိုမောင်လေ့လာရင်သိခဲ့ရတာတွေကိုကြော့မှာသိရရင်လေအံ့ဩလာတော့သိဘာဖြစ်လို့လဲအမောင်ဒီလိုလေကြော့မှာဖေရတပင်လောကနဲ့တပင်နဲ့စိတ်နာနေခဲ့တာတကယ်တော့ကြော့မှာဖေကိုယ်တိုင်တစ်ချိန်ကတပင်ပညာရှင်တယောက်ဖြစ်ခဲ့တယ်ကြော့မှာဟာလေတပင်လောကမှာထင်ရှားကြော်ကြခဲ့တဲ့မင်းသမီးတယောက်ရဲ့ရင်သွေးဆိုကိုမောင်သိတယ်ကြော့မှာမင်းသမီးတယောက်ရဲ့ရင်သွေးဟုတ်လားဟုတ်တယ်ကြော့ဒီအကြောင်းတွေကိုကိုမောင်ပြောပြတာတဲ့ပိုပြီးခိုင်ခိုင်လုံလုံသိချင်ကိုမောင်တို့မိမိတီတောင်ထားတဲ့အငိမ့်ဖွဲ့မှာဦးစီးပြီးလောက်ကင်ပေးနေတဲ့ဦးကြီးပေါ်စိန်ဆိုတာရှိတယ်။ तू ကပိုပြီးပြောပြနိုင်လိမ့်မယ်။ကျုပ်မှအချိန်ရလို့ရှိရင်ကိုမောင်နဲ့ခဏလိုက်ခဲ့ပါလား။နောက်ပြီးမိမိနဲ့လည်းတွေ့ရတာပေါ့။ကျုပ်မှလိုက်ခဲ့မယ်မောင်။ဒါပြီးပါမလား။ဒီရှိမှဈေးအောင်လို့ဖြစ်ရင်ယူတန်းတန်းရောင်းပါလို့ကျုပ်ခဏခဏပြောရင်မကောင်းဘူးဗျာဟာဒီမှာကိုယ်တိုင်နေကျွန်တော်တောင်းပါလေဗျာခင်ဗျားပြောထားတဲ့အတိုင်းကိုကျွန်တော်လည်းလို့ဗျာဈေးတယ်တော့အကျင့်ပါနေတယ်ဗျာဒီကလို့ဗျာနောက်ခင်ဗျားပြောတဲ့အတိုင်းအဝိကိုပစာစီးပြီးတော့အာမဟုတ်ပစာကိုဝစ်စီးပြီးတော့ရောင်းမမယ်လို့ကြင်နေပါလားဟုတ်မယ်နော်လို့လာကူရောင်းရတယ်မြန်မာကြီးပြီလောက်ရလားကိစ္စမရှိဘူးနည်းနည်းလေးဘယ်နေရာမှာလဲတတိယလဲကိုယ်လောက်ထွက်နေတဲ့ဥစ္စာကိုရပါတယ်ဒီနေ့သမီးကြောင်းမြန်လောက်ကြပါဟုတ်တယ်ဖေသမီးတငယ်ချင်းတယောက်ရဲ့အမကညောင်ဦးကလေရောက်လာလို့အဲ့ဒါတဖေးအတွက်လက်ဆောင်လေးအောင်ပေးနိုင်သေးတယ်ဖေရဲ့အဲ့ဒါသူနဲ့တွေ့နေတာနဲ့နည်းနည်းကြပါလားဟုတ်ဖေ
ဖေးလက်ကိုထဲဖို့ဆေးနဲ့ပါတီစီသွားလာမယ်နော် ဒီနာတဝိမှာဒီကလာဟောင်းကြီးဥတ္တနည်းလို့အေးဆိုတာသိပါလားရှင်သိတယ်လူရှင်တော်တန်နေပြောတာမလားအများအားပူကြနေကြလူကလာလူခွာတာသူ့မှာသမီးတယောက်လောက်ရှိတယ်ဟုတ်ပါတယ်ရှင်ဟုတ်ပါတယ်သူ့ကတွေ့ရင်လွယ်ပါတယ်အရှိစုစုကဟောက်တပြကြော်လို့ရှိရင်လေတပ်ပြေးဦးလေးကာထားတဲ့အိမ်သူ့အိမ်ပဲဟုတ်ရှင်ဟောဒီမှာရှာဖို့သိမခဲ့ဘူးသိလားသူ့အိမ်ကြီးမှာလေဆိုင်ပုံတော့ကတ်ထားတယ်တပင်တယ်မဝင်ရတဲ့ဒီကိုလာတဲ့တော့အကြောင်းမရှိဘူးသမီးဘာသမီးလဲအခုမှသမီးရလာလို့ပါလားပါလေဝင်းမုံတော့ရရပါပြီဝင်းမုံအကိုနဲ့သမီးလေးကိုမခွေးနိုင်လို့ပြန်လာတာပါဝင်းမုံခွတ်လို့ပါဆိုမင်းပြန်လာတာလားဟမ်ငါမင်းရဲ့ပြားရဲ့စမ်းထားတဲ့တခမ်းပါလေးရတယ်မင်းငါ့ကိုအဲ့လိုပြောမလို့လားပလိပလာပြောမလို့လားမင်းကငါလုံးဝခွင့်လွှတ်နိုင်တဲ့အကြောင်းမရှိဘူးမင်းသာဘာကမှတောင်းမှာဟမ်ဝင်းမို့ဒီမှာလူဘုံလည်းမှာမင်းအတွက်အမဲဆက်မထင်အောင်မင်းရဲဆက်တို့သားပါနဲ့ဘောမလုတ်သွားတော့ဟမ်မင်းကျင်နာမှုလားကွာမင်းကျင်နာမှုလားပြောသားမဟုတ်မိသားရှိပါပြောသားပြောဘုမပဲတော့အပင်စီကိုပြန်မလာနိုင်တော့တဲ့ကျွေးတဲ့အခုတော့ဘုမပဲဘုမပြန်မလာရဘူးဒီကနေ့ဘုမပြန်လာဝေးလာတဲ့ဒီလိုတွေ့ချင်နေလို့လို့တိုင်းမလို့တဲ့ရလည်းမလို့ခေါ်ဝင်ရခတ်သွားဘာညုံငါတို့သားဖာလေးရဲ့ဘွားမင်းဒူးတယ်ပြီနောက်ထပ်လာပြီးဒုက္ခမှာပေးနေသက်သာသမီးရဲ့ဖြစ်နေငါသမီးလေးရဲ့မျက်နှာအရှက်မခွဲနဲ့သိက္ခာမချနဲ့ဒါပဲတော်တော့ဘာဖြစ်ပါ့သမီးဆောဆောတော့ဒီမိမိုင်းနဲ့ငါသမီးဒီနေ့အောင်လို့ရှိရင်တက်ကတူသွားရမယ်ခလားဖေဖေရဲ့ဘာမှမဟုတ်ဘူးအဲ့ဒါဘာဖြစ်လို့လဲဟိုလေတက်ကတူမသွားခင်ကျောင်းစီကလေးပါလေးရအောင်သမီးအလုပ်တစ်ခုခုလုပ်ရကောင်းမလားလို့ဒီလောက်လည်းမလို့သေးပါဘူးသမီးရဲ့ကိုသားဖာနဲ့စားလို့လောက်ပါလေသမီးကစမ်းမအောင်ကြိုးစားဘာဖြစ်အလုပ်လုပ်နေတယ်မှာကလပ်ပါလို့သမီးအလုပ်လုပ်စမ်းလို့သေးပါဘူးလို့သေးပါဘူး
သမီးလေးသမီးဖေဖေရဲ့တယူသားအစွဲကိုချုပ်ဖို့မင်းတို့တငယ်ချင်းတွေနဲ့ညှိစီစဉ်ထားကြတာအဆင်ပြေဖို့ကိုမြင်ရလားသမီးမောင်ကြံပေးထားတဲ့အတိုင်းဖေဖေယုံကြည်ခွင့်လွတ်လာတဲ့အထိသမီးရဲ့အပေါင်းအသင်းနေရပါယုတ်တိယုတ်တာရှိနဲ့ပြိုးထားပြီးပါယူမင်းအေးသမီးရဲ့ရည်ရွယ်ချက်အောင်မြင်ပါစေကွယ်ဟောသမီးဘဘကလည်းလေသမီးအတွက်တိုးတက်အောင်သဘင်ပညာစစ်စစ်နဲ့ဖြစ်လာတဲ့အထိသူ့ပညာနဲ့အမွှတင်ပေးပါလိမ့်မယ်စိတ်ဆိုးလာလားဆိုရမကြီးလာရဲမကြီးတို့ရှိပါမလားလို့ရှိပါတယ်ခက်ခဲဦးလေဘင်းပညာနဲ့ပတ်သက်လို့ပြောရမယ်ဆိုရင်တော့ကတ်ရုံမပြီးသေးဘူးသမီးရဲ့ဘင်းပညာလိုက်စားပါမယ်အမောင်းအမိတတိရှိဆက်ကြောက်ကျင်းกว่าရှိမှုဘာမှတော်ကာကြလိမ့်ဆိုယူစကားရှိတယ်မင်းသမီးရဲ့လိုဖြစ်လာရင်မျက်နှာ9မျိုးပြောင်းလဲထားရတယ်အဲ့ဒါသမီးသိအောင်အတူချုံပြီးမှတ်သားထားမှာကတော့ပြုံးမဲ့ငိုကြီးမြတ်တယ်ရှက်ကြောက်တင်ယူသပင်9မျိုးအတူမုတ်ချကျူးစားကြလို့ဆိုတယ်နောက်ပြီးတော့အပိုးခံထားရအိမ်မိတောင်းတာယူတာမြူးတယ်ရည်စားမရှိပေမဲ့ရှိလေဟန်ရှိပေမဲ့လည်းမရှိလေဟန်ပရိရဲ့ကျွဲတတ်ရတာနိ64မျိုးတည်းကအတူချုပ်ပြီးတော့ပြောရမယ်ဆိုရင်တော့ပန်ထာခေါ်ပါလေခေါင်းခါချီလက်ဤလေးချက်မပြတ်သေးရဒုက္ခမဆိုတဲ့အခြေခံကိုလည်းသမီးလေးအနေနဲ့မိတ်မပြစ်ဖို့လို့ကိုဟာအကြအလှပဖို့လည်းအမြဲတမ်းလေ့ကျင့်နေရအခုလိုပဲထွက်လာပါမလဲအဲ့ဒီတော့ကဇက်ဆရာအကွက်ဆင်လောက်ကြံပြီးထည့်လိုက်လို့သူ့နောက်ကိုပါသွားတာပါအဲ့ဒီလိုနဲ့လူယုံမအမောင်ဟာဘုံသွားခြင်းနဲ့နေရာကိုမပို့တော့ပဲနဲ့အတင်းအာရမပဲတောင်ကြီးကအိမ်ကြီးတဲ့အိမ်ကိုခေါ်သွားတယ်ဘုံထွက်ပြီးအမျိုးမျိုးကြိုးစားပြီးနေသူ့တကယ်တောက်ကြနေလို့ဘုံထွက်ပြီးမအောင်မြင်ပါဘူးမကြီးရဲ့ဒီငါချစ်ကိုလက်သက်မခံတာပါတော့လေမင်းဘဝပြန်ပြီးတော့ထူကြလာအောင်ပါလားအော်ထူရှင်မကြမဘယ်တော့မှလက်မခံရှင်ကကိုလိုက်လာတာရှင်ကိုချစ်လို့မဟုတ်ပဲရှင်အတင်းအာရမစွတ်တရုပ်ခေါ်လို့ပါလာတာဒါရှင်သိတယ်မလားမင်းကကျင်းတဲ့လိုပဲဖြစ်ငါကဇွတ်အတင်းခေါ်လာတာပဲဖြစ်အငြိမ်မင်းမီဝတ်မှုထီးလေးအမောင်တော့ကိုလိုက်သွားပြီဆိုတဲ့တဲ့ကတော့တမျိုးလုံးတနေလို့တယောက်စကားတယောက်လာတယ်ဘိုးလေးတို့ဖြစ်နေပြီဘုံလေလေ
လို့စဉ်းစားအောင်ပါပေါ့ဘုံအကိုဘလောက်ချစ်တယ်ဆိုတာဒီနော်ဘုံခုချိန်ခါကြလားအိမ်ကိုပြန်တော့ဘာကြောင့်ထူမှလဲဘုံရကြလားဘုံပြန်လက်သက်ထားတယ်လားဒီကူလက်သက်မခိုင်းနေပါလေချိန်တတ်ပါလေဘုံစိတ်ချမ်းသာလို့နော်ဘုံစိတ်ချမ်းသာလေဆိုရင်ကိုချိန်တတ်လာပါပြီဘုံတော်လေးရုံမာတဲ့အကောင်ပါလားငါတို့ကဒီလိုမထင်ဘူး你这刚我没担心，来多少人路，俺拢我听你的。他讲这这块拢我弄，毛你毛你的。哎呦呢，我不会的呢哈，这才够这一片了。哎呀，原来爸妈讲我出了让我，这路有嘛也来天嘛呗。哇，我有那个。找我记这个，主要咱们这对的呢啊，哪里？ထိုင်ပါမတော့မရှိဘူးတော့အပြစ်ခဏပါကောင်းတယ်လို့တော့မပြောရနဲ့ဆရာရဲ့ဒီနေ့လဲသူခမဆရာဝယ်မျောနေကုန်ရတယ်ညောင်လေးတွေပေါ့ကွာဒီကသူ့မလဲပဲငါရပဲမင်းကငါထောက်ပြောပါဆရာဒီကောင်မဒီငယ်မြင်ထွက်တော့ငါအခုဒီကိုလာနေတာကိုကောင်းတယ်လို့လာနေတာဒီနေ့တော့ပြီးတော့ပြီးမှာပဲဆရာဘာဖြစ်လို့လဲငါတလက်ပြတ်တယ်မလားမင်းသိသားပဲကွာစတဲ့ကဒီကောင်မကိုတီကိုခေါ်လာတော့မဟုတ်ပဲကွာဘာပြောရရှင်ကျုပ်ညာအိမ်တော်လေးကိုချက်စီရလို့လူစိတ်မရှိရလို့လို့တယ်တာတမောင်နဲ့ရှိဘယ်လိုပါနဲ့ဆရာရဲ့တနာပါပြောသွားသားနေမှာလုံးမကြည့်ရဲ့ဘုအခုနဲ့သမီးလေးကိုတွေ့ကြလို့ရှာဖွေပြီးပြီသမီးလေးကိုတွေ့ကြရတယ်အခုနဲ့ပါတွေ့ကြရတယ်အခုကမောင်းထုတ်လို့ဘုံပေးဦးမပွားစီရမရှိတော့ဘူးမကြည့်ရှိဦးအခုချင်းနေလာခဲ့ရဒီကိစ္စဘာမဟုတ်တာနဲ့ဘဝပြစ်ခရတာဒါဒီအားလုံးကတန်နေသိရင်ညကိုခွင့်လွတ်နိုင်မှာလားတန်ညကိုတွေ့ပြီးတော့ညအားလုံးရှင်းပြလိုက်ပါလားဟင်အခုမှတော့ရှင်းပြလို့ဘာမှမထူတော့ဘူးမကြည့်မမသမီးလေးကတည်းကတော့ဒီနေ့ကျွန်တော်ဥစ္စာပါလေတိတ်ချောတိတ်လာတိတ်အကကောင်းတဲ့မင်းမတက်လက်ကိုကွက်ထုတ်ထားတာဗျာဝမ်းသာပါတယ်ဆရာကျွန်တော်တို့ပွဲတော်မှာမတက်ပါနဲ့ဆရာ
လက်ခံထားပြီးမှပွက်ပြက်လို့ဘယ်ဖြစ်ပါမလဲဗျာကဲဒါကြဒီလိုဆိုလဲကျေးဇူးတင်တယ်ကျွန်တော်ပြန်အောင်မယ်ကောင်းလိုက်ပြီကျွန်တော်ပြန်မယ်ကောင်းပြီကောင်းလာကြဟာပြောရကြီးတယ်တော့တော်ပဲတော်ပဲဟောထိုင်သားမအောင်မှတ်ကြည့်လားဝေးတယ်ဟေးမောင်ဖျားဝက်ကောက်ပြန်လက်ခံလိုက်ခံကြတော့ဟာတော့ဘာအတွက်ကတော့ပွဲဥအတွက်ပဲဖြစ်ပါမလားဟုတ်လေးလေးရဲ့ဘာလို့မဖြစ်ရမှာလဲမဟုတ်ဘူးလေးလေးရဲ့ကျော်မမဇက်ခုံမတက်ကလောက်အရေးချင်းမှမရှိသေးတာဘာလို့မရှိရမှာလဲနင်းအဖေကလူရွှေရနာမည်ကြီးအငိမ့်မင်းသမီးဒီမိဘတစ်ပါးပေါက်ခွားထားအနုပညာကြီးပါတဲ့ကြော့ဇက်ခုံမဘာလို့မကရဲရကကူကနေရလေးလေးတုံးဟုတ်တယ်ကြော့မှာဟုတ်တယ်ကြော့မှာရဲ့အစွမ်းစားကိုအမောင်မှာပြိတ္တကိုတင်ပြခြင်းနေတာကြားဒါတော့မငင်းနဲ့ကြော့မှာအော်အမောင်ကလည်းခက်တော့တာပဲဇက်ခုံမဘယ်လိုပဲဖြစ်ဖြစ်ကြော့မှာတက်ကရင်ဖြစ်ချင်ဖြစ်နိုင်နေမယ်ဖေဖေတိသွားလို့တတ်မှာတော့ထင်မစင်းသားတော့ဘူးလားအဲ့ဒါလည်းဟုတ်တယ်ဦးကြီးဘောစီသူ့ဖိုးကြီးကိစ္စကိုလုပ်ကြော့မှာအိမ်ကနေဘယ်လိုလုပ်ထွက်ခုမှခေါင်းကုတ်နေခေါင်းကုတ်တာအကြံထုတ်တာဒီဟာနင်းတာပြောင်းလို့စီတယ်ကားပြောင်းတာကျူးစားဒီတရားနေလက်ခံထားပြီးမှဝတ်ပြလို့ပဲဖြစ်မှာဒီပွဲကိုမဖြစ်ဖြစ်တဲ့နည်းနဲ့ကငါသိစင်မယ်ပေါ်စိန်တပေါ်စိန်နဲ့ရှိလှုပ်ရဲရင်ခံရရမယ်ပေါ်စိန်ကွာဟောပြောရင်ဆိုတော့ဦးလေးဦးတဲ့နေဟာဘယ်ကပ်ပြီးလဲဘယ်ကသမီးဆောင်ပြန်လာပြီထိုင်ရရဲ့မမလက်ကလည်းပါလာဘူးဟုတ်ကဲ့ပါဘာမှနေကောင်းတယ်နော်အေးကောင်းတယ်ဘေးဟိုဒီမလှရဲ့မလေးပကံညောင်းကလာတာပေါ့ဟေးအဲ့ဒါဟိုဒီမခုလာမေးချောင်းပေးရမှာလေပကံညောင်းဦးလိုက်ပြီးလေကိုလာခေါ်တာဖေဖေရဲ့ဟုတ်ကဲ့ပါဟိုတစ်ခါတော့ကျောင်းမေးကနဲနေတာတိုးတွေကိုခေါ်မသွားကြရဘူးပါရဲ့ဒီတစ်ခါကျောင်းမေးကကြာမယ်ဆိုတော့သမီးကိုခေါ်သွားခြင်းနဲ့ဆိုတော့ဟုတ်တယ်ဖေဖေအဲ့ဒါသမီးလိုက်ပါလို့ဟိုအလေတက်တက်ကြီးတော့လည်းမဟုတ်ပါဘူးဖေဖေရဲ့သမီးလည်းပကံခေရှင်ကြီးမှုတွေကိုကိုရီလေးလာခြင်းလို့ပါဒါပေမဲ့လေဟိုဖေဖေလက်မှာလည်းဒဏ်ရာကြီးနဲ့ဆိုတော့မလိုက်တော့ပါဘူးလေဒီလိုမျိုးလိုက်ပါလေကြောက်ပါရဲ့ထက်လိုက်မှမဟုတ်လားရဲ့ပပသမီးတို့ရွယ်မဟုတ်ဘူးပပရဲ့ကျောင်းကတငယ်ချင်းတွေလည်းပါချမှာပါဒီဘက်ကွယ်ဘဘနဲ့သမီးဒီအသက်အရွယ်တစ်ခါမှမခွဲဘူးသေးဘူးဖေတခုသမီးတစ်ခုမှလာကွယ်လက်ကတည်းကလည်းမပြောက်သေးဘူးဆိုတော့ထားပါလေသမီးရတဲ့လိုက်ချင်းလေးလိုက်ပြီးဆိုတာနဲ့ဘဘခွင့်ပြုလိုက်ပါမယ်ကျေးဇူးတင်ပါတယ်ပါကျော်ဘူးဟာဟေးလက်ထွက်တော့မယ်သွားကြလာကျော်ကဲစားကြনাပါဗျာမေသမီးတို့အကျော်တပွဲပေးပါမေသမီးတို့အကျော်ဆုံးတပွဲပေးပါဟဲ့ကြောင်မနေလေအေး
အချိန်ပြီးလို့ရှိရင်ကြောက်မှတယ် ဘာဖြစ်လဲ ဘာဖြစ်ပါဘူးဘိုင်းနာနေမှာဆိုဘိုင်းနာတဲ့အစားရင်စားနေလို့ပြောဒါရီလေ အော်အချင်းနေမစားပါဘူးမောင်ရဲ့ဘာဖြစ်လို့လဲနေမကောင်းလားနေမကောင်းရင်လည်းပြန်မလားဟာငါရောင်းလာမှာပေါ့ဘာမှမဖြစ်ပါဘူးကောင်းနေရနည်းနည်းမူလို့ပါတော်ရေးပတ်စံအော်အေးကျွန်မသွားပြီဒါလိုက်ပြီဟဲ့ဆက်ထဲကခေါင်းဆောင်မင်းရဲ့တူလဲပါဟုတ်ပါဘူးကွာဟုတ်ပါတယ်ကွာပူဆယ်ရဲ့ရုပ်တိုင်းနင်းသမီးလေးဆိုပါလားမမမအကိုရသမီးလေးကြီးလာလို့ရှိရင်လေတကယ်လောကမှာအောင်မြင်ကြော်ကြားတဲ့အမှုပညာလေးတစ်ယောက်ဖြစ်မမမြင်ရင်လိုက်တာကိုရေခုချိန်လို့ဆိုရင်ငါသမီးလေးဒီရွေးလောက်ရှိနေပြီပေါ့ထွက်ကြည့်ကိုဘောစိတ်ပါလားဟေးဘယ်လာလဲဟေးဒီလိုဘုရားဝင်မှာငါတို့ဆက်လာကြတာဟာဟုတ်လားအေးအော်ဘာပါလေးလဲထိတ်လာယူတာဒီတော့ဘာလေးကြော်ရအောင်ဟေးကြော်ရအောင်ပဲဝင်းမုံတမီလေးကြော်မှာအဲ့ဒီကောင်မလေးငါတို့တတ်တယ်မှာကိုခေါင်းဆောင်မင်းဖြစ်နေပြီဗျာကြော်မှာအေးဝင်လာလိုက်တာဝမဆေးတောက်တော့မလဲလားနေဝရနောက်ကျဆိုလားမကိုပေါ်တင်နေပြီလို့ကိုပေါ်တင်နေပြီဟုတ်လားမမကြီးအေးပေါ်တင်နေတွေ့လို့နဲ့သမီးအကြောင်းသိခဲ့ရတာပေါ့ပေါ်တင်စားထဲမှာနဲ့သမီးကခေါင်းဆောင်မင်းသမီးဖြစ်နေပြီတဲ့သမီးကခေါင်းဆောင်မင်းသမီးဖြစ်နေပြီမကြီးဒိုနာဘုရားဝမ်းမှာကတာပိုးစိန်စားတယ်ညကြအကျော်မရောက်မတို့သွားကြည့်မယ်နော်သမီးကဘာပြောလဲကဟုတ်တယ်သိဟုတ်လားဒီမှာကိုတန်းနေချိန်တော့ကလူရှင်တော်ကြီးကိုတန်းနေခမရဲ့သမီးခမင်းသူဘုရားဝမ်းမှာအောင်းဆောင်မင်းသမီးအနေနဲ့ကပြနေတဲ့အကြောင်းသတင်းလာတော့လက်ကျုပ်ကိုလာပြောမနေနဲ့ဟာပြောရမှာမဟုတ်ဗျာတို့ကိုပြောရမယ်ကျုပ်သေးတယ်ပြီးတချင်းလေးပါနဲ့ထိုးပြီးဈေးအောင်တော့ခင်ဗျားကခွင့်မလို့နိုင်ဘူးခင်ဗျားသမီးထက်ကုန်ကနေတာကြတော့ခင်ဗျားဘာတတ်လဲHãy subscribe cho kênh Ghiền Mì Gõ để không bỏ lỡ
Tani. Udah li. Tani. Nggak tani kok. Ini baru nih lah. Kenapa? Bingung menau nih. Masih buka mari. Bukan. Bukan. Bingung apa? Mintu dia aja sesi lah. Mintu sesi dia mipo. Mau bawa. Ayo macam mana? Ayo dah. Mau. Ayo bawa. Demi siapa? Pasal mana? Apa yang uli lagi? Kaya, biarlah, biarlah. Apa biar ni lo? Macam aja buka. Nanya lah. Macam je. Lu, demi teteh, lu deh demi. Ni kau, ayo aja lah. Lu mau bawa sini lah. Macam mau. Jauh dia, mau mama biar mana kuah. Lu jadi, lu deh. Oh, melo deh lu. Nah, lu deh kuah. Lu mana be? Wajib berita nyata ni. Wajib berita aku nyata me. Minum menyata naik muka. Hei, lokal. Tena lo aji lo kan. Demi lokal yang aku lah. No, betul mah yang muemu. Aku nak muemu, kau nak muemu. Tetapi lo tidak di bawah muemu. Ada muemu, lalu lah muemu, lalu lah.
哎，我这边有，可别来，老妈去。咦，你怎么有的？我丫丫的你呢？我要可给你，喏。这里他把你妈的，一表给来，妈去。ကိုပဲခေါ်လာခဲ့မယ်ကြားလားဒီလိုသမီးပြောတာပဲဖြစ်ရဲ့တကယ်တိတ်ပေါ်လာဦးဒီဖြစ်လက်ကအယောင်ရော့တယ်လို့မရှိဘူးဒါတွေကနောက်မှအေးစစ်စစ်လုပ်ရင်လည်းရတာပဲဥစ္စာဒီတိုင်းနေလို့တော့မဖြစ်ပါဘူးဆရာဝန်ခေါ်ပြမှာပဲဖြစ်မှာပါကိစ္စမရှိပါဘူးသမီးရဲ့ပြေးပါတော့ဖေးညနေကျမှပဲစေကံထွက်ပြပါကဲသမီးလောက်ချက်ရှိတော့လွတ်ကြသူကလည်းဝင်းမုံတေးပြီလို့တိချတာဟာကဲငါဘာလုပ်ပြရမလဲ မေပါဘူးကိုပေါ်စင်ရမမတို့သမီးလေးကိုတွေ့ကြွားခြင်းနဲ့ဆိုလို့ကိုပေါ်စင်ရှိဦးကျမလာနေတော့ကြားရတာစိတ်မကောင်းပါဘူးဟာမအေးနဲ့သမီးတွေ့စေချင်တာပေါ့ကဲဒီလိုလို့မြင်ပြန်တော့သူ့အဖေမသိအောင်ကြော့ပါဦး你把谁来开门了？ရပါတယ်သမီးရဲ့သမီးလိုက်မယ်သမီးအိမ်မှာနေခဲ့တော့ဘယ်မှာ听得到，爷爷，你别多了，你看多少哩？哎呀，高妹，多的就是俺少爷他。ဟုတ်တယ်ကျော်မကျော်မကမောင်တခါတော့ပြောဘူးလေကျော်မရဲ့အမေကြောင့်အေးလေအဲ့ဒါဘာဖြစ်လို့လဲကျော်မရဲ့အမေရန်နေမကောင်းဖြစ်နေတယ်တဲ့ကျော်မကိုလည်းအရန်တွေ့နေတယ်အဲ့ဒါဦးကြီးပေါ်စင်ကပြောခိုင်းတယ်ကျော်မကိုလာခေါ်ဟုတ်ဒီလိုဆိုရင်ဘယ်လိုလုပ်ရမလဲဘယ်လိုမှမလုပ်ဘူးနောက်ကိစ္စနောက်မှကြည့်ရှင်အခုနေတခါလေးလိုက်ခဲ့ဟုတ်တယ်ကျော်မတခါလေးလိုက်ခဲ့မှဖြစ်ကျော်မရဲ့အမေကချိန်နေသိမဟုတ်ဘူးကျော်လာပါလေကျော်လာတဲ့ရွှေမကြီးကိုလာခေါ်လာကွယ်မကြီးအောင်အပေါင်းတွေတို့ချမ်းပြားကြီးရောက်နေမကြီးပြောရင်ဘယ်နားမှာရောက်လို့လဲတို့ဒီနားတော့ရောက်နေတာပဲဟာတခြားမဟုတ်ပါဘူးဒီနားမှာရောက်နေလို့အိမ်လေးတစ်ချက်လောက်ကြည့်ထားပေးပါနင်တို့ရောက်လားဒီမကြည့်လားမြင်သွားနေအဲ့ဒါကိုသိရတော့ဒီမင်းကလည်းကြိုးတဲ့ကမဟုတ်ဘူးသွားမကြည့်ပြောရင်မကြည့်ပြောရင်လူကွာတာရှားလာတယ်တနေ့လာပါလားညက်ဒါဘယ်ရသိရတာကြီးသိရမှာမကြည့်ပြောရင်ဆိုဒီလိုပါမဲဒီနေမှာလာလို့တာဟောဒီလေဒီအောင်လားဟောဆရာကျုပ်ကိုတက်တဲ့အရွတ်တက်ကြလားဆရာရုံးဆရာနေတော့ရှားလားဟာမရှားအောင်မောင်ရဲ့သမီးကအိမ်မှာလူမရှိကိုကြည့်လိုက်ပါဆိုလို့မယောင်းရင်မဲနဲ့ဆွေယောင်းနေတာသိလားဟာဟုတ်သမီးကခင်ဗျားကိုခိုင်းတယ်ဟဲ့လားဟုတ်တယ်မောင်ရဲ့သမီးကအိမ်တောင်းခိုင်းတာအခုပဲသွားတယ်ဒါတော့ပဲသူမောင်ရဲ့သမီးကအိမ်ကိုတောင်းခိုင်းတာလို့တောင်းတာဒီမှာသူနဲ့သူပါသွားတဲ့ကောင်လေးကရုပ်ချောဖမ်းမောင်လေးဟာပြောအောင်နောက်တော့ပါသေးသူ့ကိုသိရင်သေးလားတပင်းသေးဆိုတဲ့မောင်ကြီးတို့လောကတိုင်းကဩစိတ်နဲ့ပါသွားဟုတ်တယ်ဒုတိယအကျင့်မင်းငါသမီးကိုပြန်ခေါ်သွားရတယ်ဘောစစ်
嘿，你能干啥？保证干嘛来个？就今这个叫来找水机光了，当家了。你咋看？嘿，咱俺屋冇个，我俺屋哪个冇？哎，你个对啊，咋不落来？你都没拉你，哎，你也没。妹妹，妹阿妹，要对人哦，妹。ဘာဖြစ်လို့လာမတွေ့ရမှာလဲမမေရဲ့မမေဖေကမမေတော့မကြီးလို့ဒီကဘယ်လိုဝင်နေတမီးရလေမမေရောအမေလိုပဲမြင်နေဒီလေးပေါ်စီစီမမေကြောင့်မကြားတော့လေမမေကိုသိနာပြီရမ်းတွေ့ချင်တာပဲတကယ်လေမမေလည်းဒီဘဝမှာမတွေ့ရတော့ပါဘူးလို့ချင်တာအခုမမေနဲ့ပြန်တွေ့ရတာလေသမီးသိဝင်လာတာပဲမမေသိဝင်လာတာပဲမမေ ဒါနေမေမို့နေမေသိပြီလို့ငါဘယ်နဲ့ခါပြောပါမလဲပြောပါနဲ့ဖေဖေမိမအရင်တော့ဘလုံးဖြစ်တယ်ပဲရှိခဲ့အခုတော့ချိန်ပြောပါတော့ခွင့်လွှတ်လိုက်ပါလို့သမီးတောင်းပါပါလေဖေဖေခွင့်လွှတ်လိုက်ပါနော်ခွင့်လွှတ်လိုက်ပါဒါလို့သစ္စာမဲ့ပြီးမိခင်စိတ်မရှိတဲ့မိမကိုအမေလို့မခေါ်ရအောင်လာလာလေလာလာဘယ်လိုသမီးလာဖေဖေသမီးကိုချစ်မမေကိုခွင့်လွှတ်လိုက်ပါဖေဖေသမီးမမေမပါဝဲနဲ့မလိုက်ပြစေနဲ့ဖေဖေမမေမပါဝဲနဲ့မလိုက်ပြစေနဲ့သမီး
ရှင်မပူဆွေးစရာဖန်တလေဝမုံမှာဆိုးသမျှဒေနာပြီတမလုံးဘဝကကြည်ပါစေခုတော့ပြေလွန်မှုဆွေမြမရုပ်ရှင်ရာပြည့်ကိုဂုဏ်ပြုသော